Okay, good call thing and a positive definite metric or no. And do not but the beat test below lomle. I do a minimango, Uma solution, H transport, E time, Feta H ga, Siruta G the lavo, no, Tapa de bele, ellipse la, no, Tarigo lila Jimmy. And a positive definite metric symmetry babe. Symmetry I know beat him whole, no? Uma solution my metric here, ED, BC bo. Sorry, matrix A, A B C D ပေါ့ two matrix သူ့မှာဆိုရင် eigen value နှစ်ခုရှိမှာပေါ့ lambda 1နဲ့ lambda 2 lambda 1နဲ့2ဒီ 0 ထက်ကြီးရမယ်ပြီးတော့ determinant ဖြစ်တဲ့ A ရဲ့ AD minus BC ဒီ0ထက်ကြီးရမယ်ဟုတ်နော်ပြီးတော့ pivot ရှိတယ် pivot က0ထက်ကြီးဖို့လိုတယ်အဲ့တော့ pivot တစ်ခုရှိတယ်နှစ်ခုရှိတယ်เนาะဒါပဲပေါ့เนาะဒါကတော့ pivot formula ပေါ့ professor ရဲ့ formula ပါပြီးတော့ဒါပေမဲ့ဒီကောင်လေးအကုန်လုံးကိုခြုံပြီးပြောလို့ရတယ်တဲ့ professor ရဲ့ new idea ဘာလဲဆိုတော့ matrix ကို vector တစ်ခုနဲ့မြှောက်လိုက်မယ်ဘယ်လိုမြှောက်မှာလဲဆိုတော့ vector transpose ရဲ့ matrix A ရဲ့ vector ရဲ့မြှောက်မယ်အဲ့ကောင်ဒီ0ထက်ကြီးလို့ရှိရင်ဒါ positive definite ပဲစိတ်ဝင်စားဖို့ကောင်းတယ်เนาะဟုတ်ပြီ example လေးကြည့်အောင်ဒီမှာဆို26 618ဆိုရကောင်ရှိတယ်ဒါဆိုကျွန်တော်တို့ကdeterminant 0ဆိုတော့ singular matrix ပေါ့เนาะ singular မို့လို့ eigen value တစ်ခုက0ပေါ့trace ယူတော့0နဲ့20ပေါင်းမှ20လေ2 + 18ဆိုတော့20ပေါ့ဟုတ်ပြီpivot က2တစ်ခုပဲရှိပါတယ်ဘာဖြစ်လို့လဲဆိုတော့ singular matrix မို့လို့နောက် pivot မရှိတော့ဘူး rank 1 matrix ပေါ့เนาะဟုတ်ပြီဒါဆိုသူ့အတွက် 8 transpose time a time 8ဒီဘာလဲဆိုတော့အခု vector h နဲ့မျှအောင်မယ် h1 h2 ပေါ့เนาะအဲ့ဒါဆို h1 h2 time 2 h1 + 6 h2 + 6 h1 + blah blah ပေါ့เนาะအဲ့တော့ညှောက်ကြည့်လိုက်တဲ့ခါကျတော့ဘာရလဲဆို 2h1 square plus 12 h1 h2 plus 18 h2 square okay အဲ့ဒါဆိုရင်ဒီကောင်က square မြင်နေတဲ့ခါကျတော့ကျွန်တော်တို့ဘာပြောနိုင်လဲဆိုတော့ဒါက quadratic form ပဲเนาะအဲ့တော့ ah ကတော့ linear ပဲဒါပေမဲ့အခု quadratic form ရပြီเนาะ non linear ဖြစ်ပြီး second degree ရတာပေါ့အဲ့တော့ a square plus 2bh1 plus cy square ဒီ0ထက်ကြီးရင် professor ရဲ့တွေ့ရှိချက်အရ matrix A ဒီ positive definite ပဲတဲ့အဲ့တော့ quadratic လေးတော့ပြန်သတိရဖို့လိုတာပေါ့နော်အခြေခံပညာထက်တန်းဟာလေး okay သူ့ရဲ့ graph ကရောဘယ်လိုလဲတဲ့သူ့ရဲ့ graph ကတော့ quadratic ဆိုမှတော့ပစောက်မှုရင်ခန်းငယ်ပေါ့နော်ဒါပါပဲ2a square plus 12hy plus ဒါ 7y square ပေါ့ okay အဲ့ဆိုဒီ matrix ကြီးရဲ့ graph နော်ဟုတ်ပြီနောက်တစ် matrix တခု26620ဆိုရင်ကျွန်တော်တို့ determinant တွက်ကြည့်ရင်4ရပါတယ် trace လိုက်တဲ့အခါ22 2 + 20 22ဟုတ်ပြီ 2h1 square plus 12 h1 h2 plus 20 h square ပေါ့နော် h2 square ပြရမှာ okay အဲ့တော့ f of hy ဒီ quadratic formula ပေါ့နော်အဲ့ quadratic formula က vertex form နဲ့လည်းကြည့်လို့ရတယ်နော်ဒါ vertex form ပေါ့နော်စာခွဲကိန်းခွဲထားတဲ့ပုံစံပေါ့အဲ့တော့ h transpose a time h transpose a time h is positive เนาะ h က0ဖြစ်နေတဲ့ခြင်းလွယ်ရင် positive เนาะအဲ့တော့ quadratic ဆိုတော့ဒီမှာပစောက်သူမဟုတ်ခငယ်ပေါ့เนาะဒီမှာပစောက်ဘာဖြစ်လို့လဲဒီမှာ positive ဖြစ်နေလေเนาะထားလိုက်ပါတော့ဒါအခြေခံပညာအထက်တန်းဟာလေးတွေပါဒါမှ vertex form ဆိုလဲကြည့်လိုက်လို့ရပြီဒီကောင်းဒီအပေါ်တက်မယ်ဆိုတော့ဒီဘယ်သူပုံမူတည်လဲဆိုဒီ 2y square ပုံမူတည်တာပေါ့เนาะအဲ့တော့ calculus မှာကျွန်တော်တို့ minimum maximum ရှာတယ်မှတ်လားเนาะ0နဲ့ညီလိုက်တာတို့ပြီးတော့ ellipse ပုံ curve ဒီမှာဆိုလို့ရှိရင်ဒါပြီးတော့ non linear တွေမှာဆိုလို့ရှိရင် maximum တို့ minimum တို့ရှာလို့ရတယ်เนาะဒီမှာလည်းအဲ့လိုပါပဲအဲ့တော့ calculus မှာရှာတဲ့ပုံစံတော့ဘယ်လိုရှာလို့ second derivative ကိုကြည့်လိုက်တာပါ second derivative ဒီ positive ဖြစ်နေဒါ open upward ပေါ့เนาะ open upward ဖြစ်တော့ point ဒီအောက်ဆုံးအကောင်ဒီ minimum ပဲပေါ့เนาะ open downward ဆိုရင်တော့ဒါဆိုအပေါ်ဆုံးအကောင်ဒီ maximum ပေါ့ထားလိုက်တော့ဒါ minimum အဲ့တော့ minimum ဒီ0တက်ကြည့်ရင် positive definite ပေါ့เนาะ positive definite ပေါ့เนาะဒါကိုသူကပြောချင်တာပါဟုတ်ပြီအဲ့တော့အမှစိတ်ဝင်စားစရာကောင်းတာတစ်ခုရှိသေးတယ်ဘာလဲဆိုတော့ဒီမှာ2 times h plus 3y the whole square plus 2y square ခုနကကျွန်တော် vertex form လို့ပြောလိုက်တာ vertex form ဆိုတာဒါ h minus h ဒါ plus k เนาะဒီကောင်ပေါ့เนาะဒါအပေါ်တက်အောက်ဆင်းဖြစ်မယ်ကောင်ဒီကောင်ဒီဘယ်ညာ shift ဖြစ်မယ်ကောင်ပေါ့เนาะဒါပေမဲ့ဒီမှာ professor မြင်တာဒီကောင်တွေက elimination ကလာတာတဲ့ဒီက coefficient တွေက2ရယ်3ရယ်2ရယ်ကြည့်အောင် okay
အဲ့တော့သူ့ကို matrix A ကို elimination လုပ်တော့ upper triangular matrix ရတယ်2602 lower triangular matrix က1031ရတော့ကျွန်တော်ခုနက223အဲ့ဒါပဲနော်အဲ့တော့တခြား dimension မြင့်တဲ့ matrix တွေကိုလည်းတွက်ယူလို့ရတယ်တဲ့အရှိရပြောခဲ့တဲ့ကောင်ကိုပြန်ချုပ်ကြည့်မယ်ဆိုလို့ရှိရင် matrix ရဲ့ဒီ f(x) နဲ့ f(y) နေရာက second derivative ဒီ0ထက်ကြီးရမယ်ပေါ့နော်အဲ့တော့ဒီနေရာနဲ့ဒီနေရာပေါ့နော်ဒီကောင်ဆို 2h1 square အဲ့လိုဖြစ်မှာပေါ့နော်ဒီကောင်ဆိုလေ 20h2 square something တခုခုဖြစ်မယ်ဟုတ်ပြီအဲ့ဒီအပြင်နဲ့ဒီ cross derivative တွေကလည်း f(h1) က f(y)(h) နဲ့တူရမယ်ဒီကောင်နဲ့ဒီကောင်နဲ့တူရမှာဒီမှာเนาะအဲ့တော့ h1 နဲ့ h2 နဲ့မျှအောင်ဒါအတူတူပါပဲအဲ့လိုဖြစ်မှ positive definite ဖြစ်ပါမယ်တဲ့အော်33 matrix နဲ့ example တခုပေးထားတယ်သူဒီ positive definite matrix လား okay သူနဲ့ associate ဖြစ်တဲ့ function ကရောပါလဲ minimum ရောရှိသလားပေါ့နော် okay အဲ့တော့ determinant က2အနောက်တစ်ခုက3အနောက်တစ်ခုက3ကတော့4ပေါ့အဲ့တော့ pivot တွေကိုကြည့်မယ်ဆိုရင်2ရယ်3/2ရယ်3/4ရယ်ရတယ် pivot သုံးခုမြောက်ရင် dat A နဲ့တူတူပဲเนาะဟုတ်ပြီအဲ့တော့ဒီကောင်တွေကတော့လောလောဆယ်တွေ့ရသလောက်တော့ positive တွေကြီးပဲ eigen value ကြည့်အောင် eigen value ကလည်း2 plus root 2ရယ်2 minus root 2ရယ်2ရယ်เนาะ a different eigen value ပေါ့အဲ့ဒါကိုမှ professor အနေနဲ့ 8 transpose E times H ကိုကြည့်အောင်အဲ့တော့မြောက်မယ်ဆိုရင်ရှေ့ vector နဲ့နောက်က transpose လုပ်ထားတဲ့ root vector နဲ့ဒီ matrix နဲ့မြောက်တဲ့ခါကျတော့ 2h1 square plus 2h2 square plus 2h3 square minus off diagonal က h1 နဲ့ h2 နဲ့ column တိုင်းမြောက်အောင်မှာဒီကောင်နဲ့ဒီကောင်မြောက်အောင်မှာဆိုတော့ minus 2h1 h2 ပြီးတော့ဒီ0 diagonal ကတော့0နဲ့မြောက်မှာမဟုတ်လို့0ပဲမရေးဘူးဒီကောင်က h2 နဲ့ h3 နဲ့ကိုဒီ -1 နဲ့ -1 နဲ့မြောက်မှာဆိုတော့ -2 times h2 h3 ပေါ့သူ့ function ကဘယ်လိုလာမလဲ function f ဒီ x transpose a times h ဒီ 2h1 square plus 2h2 square plus something ပေါ့နော်သူကဒါဒီ positive ဖြစ်မယ်လို့ယုံကြည်တယ်တဲ့positive ဖြစ်မှာပါ positive ဖြစ်တဲ့အပြင်မှာ quadratic function ဆိုတော့pass out ပုံစံ elix ဖြစ်နေမှာပေါ့နော်ဒါဒီ pass out ဖြစ်တာတော့ဒီကောင်ကြောင့်မှာ plus ကြောင့်မှာဒီမှာဆိုရင် 2h2 square plus 2y square ဒီလောက်ဖြစ်နေပါပြီเนาะဒီကောင်ကို1 unit ရအောင်ဒီ h ကိုဒီ set h အတိုင်း cut ဖြတ်ထုတ်လိုက်လို့ရပါတယ်ဒါဆိုရင်ဒီဘောလုံးလေးပုံစံမျိုးဒီဘောလုံးလေးကိုတဝက်ထားတဲ့ပုံစံလေးဖြစ်သွားမှာပေါ့နော် height 1မှာ cut လုပ်လိုက်တာဒါကြောင့်ဒီကောင်ကို ellipsoid equation လို့လည်းခေါ်တယ် not for ball မဟုတ်ဘူး for ball ဆိုတာကအလုံးကြီးကန်တဲ့ကောင်ဒီကောင်ဒီ identity matrix ကလာတာခုနက positive definite ကလာတဲ့ကောင်ကဒီလို ellix ပုံစံမျိုးကြီးပါ parabola လည်းမဟုတ်ပါဘူးအဲ့တော့သူ့မှာ exit လေးတွေရှိပါတယ်ဒါဆို exit သူ့မှာနှစ်ခုရှိတယ်ဒီနဲ့ရှည်တဲ့ဟာနဲ့တူတဲ့ဟာနဲ့เนาะအဲ့တော့ဒီ exit တွေကဘာလဲဆိုတော့ဒီ exit တွေရဲ့ direction ကိုကြတော့ဘာပြပေးနေလဲဆိုတော့ eigen value တွေကပြပေးနေတယ်เนาะဒါကြောင့်ပဲဒါကို principal exit theorem လို့ခေါ်တာပါ q time lambda q transpose ကို principal exit theorem လို့ခေါ်တာပါ